လူတိုင်းကတော့ကိုယ့်ရဲ့မိသားစုကိုထူးခြားတဲ့မိသားစုတွေလို့ထင်ကြတာပါပဲ။ဒါပေမဲ့လည်းတကယ်တကယ်ပြင်ပလောကမှာအခြားသောမိသားစုတွေနဲ့လုံးဝမတူဘဲနဲ့ကွဲပြားခြားနားပြီးထူးခြားနေတဲ့မိသားစုတွေရှိပါတယ်။ဒီနေ့မှာတော့ဒီလိုမိသားစုတွေရဲ့အကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။ဒီတော့ဒီလိုထူးခြားတဲ့မိသားစုတွေရဲ့အကြောင်းကိုသိချင်တဲ့ဆိုရင်တော့ဒီဗီဒီယိုမှာဖော်ပြပေးသွားမှာဖြစ်လို့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့ပြောချင်ပါတယ်။အဲ့တော့အထုံးစံတိုင်းပဲခဏနေရင်ဗီဒီယိုလေးဆက်ပါမယ်ပထမဦးဆုံးမိသားစုကတော့ Zayona China Family လို့ခေါ်ပါတယ် Zayona China ရဲ့မိသားစုဟာကမ္ဘာပေါ်မှာအကြီးဆုံးမိသားစုတစ်ခုဖြစ်ပါတယ် Zayona China ဆိုတဲ့လူကြီးမှဆိုရင်မိန်းမက39ယောက်တားက61ယောက်နဲ့မိပေါင်း33ယောက်ရှိကြပါတယ်ဒါရီတွေမကသေးဘဲနဲ့ချွေးမကြီးပဲ44ယောက်ခန့်ထက်ရှိပါသေးတယ်ဒီလူကြီးရဲ့ပြောကြားချက်အရဆိုရင်တော့သူဟာဒီလိုမိသားစုကြီးရှိခြင်းကဖျားပေးတဲ့စုလို့ထင်မြင်ကြောင်းပြောကြားခဲ့ပါတယ်အိန္ဒိယမှာရှိတဲ့မီဇိုရန်ပြည်နယ်မှာရှိတဲ့ရွာတရွာမှာဆိုရင်အထက်ပေါင်း4တန်းနဲ့အခန်းပေါင်း100ခန့်ပါဝင်တဲ့အိမ်ကြီးဆောက်လုပ်ပြီးတော့သူတို့မိသားစုဟာညီညီညွတ်ညွတ်စီစီလုံးလုံးနဲ့နေခဲ့ပါတယ်ဒီလိုမျိုးဒီလူကြီးမိန်းမတွေအများကြီးယူခွင့်ရနေတာကသူတို့နေထိုင်တဲ့လူမှုအတိုင်းအဝန်းရဲ့ပုံစံဖြစ်ပြီးတော့ဒီလူမှုအတိုင်းအဝန်းမှာဆိုရင်တော့သူ့ကိုသူယူခြင်းတလောက်မိန်းမယူလို့ရအောင်ခွင့်ပြုပေးထားတာပဲဖြစ်ပါတယ်ဒီလိုမျိုးမိသားစုကြီးတစ်ခုလုံးကအောင်မြင်မြင်စီစီလုံးလုံးနဲ့နေနိုင်တယ်ဆိုတာကအကြောင်းရင်းရှိပြီးတော့ဒီမိသားစုမှာရှိနေကြတဲ့လူတွေအားဆိုရင်အထက်အကြီးအကဲတွေနဲ့မိသားစုခေါင်းဆောင်တွေရဲ့စကားကိုတသွေးမသိမ်းလိုက်နာပြီးတော့လေးစားကြတယ်စီကန်းရှိရှိနဲ့နာခံပြီးတော့လိုက်နာကြပါတယ်စီကန်းချက်တွေကိုသူ့ရဲ့မိန်းမတွေကအစားလိုက်နာခဲ့ပြီးတော့ဒီမိန်းမတွေထဲမှာအကြီးဆုံးသောမိန်းမကဒီလူကြီးရဲ့အနီးဆုံးအခန်းမှာနေရပြီးတော့အငယ်ဆုံးသောမိန်းမတွေစီကိုအစင်လိုက်နဲ့အခန်းအနီးဝေးကိုကွာခြားသွားပြီးတော့နေထိုင်ကြတာကိုသူ့ရဲ့အမျိုးသမီးတွေအကုန်လုံးကတည်တည်ချာချာလိုက်နာခဲ့ကြပါတယ်။ဒီလူကြီးမွေးထားတဲ့သမီးတွေထဲမှာဆိုရင်သမီးတစ်ယောက်ကတော့သူတို့ရဲ့အဖေဟာဒီရွာမှာရှိသမျှယောက်ျားတွေအားလုံးထဲမှာဆွဲဆောင်မှုအရှိဆုံးယောက်ျားတစ်ယောက်ဖြစ်တယ်။ဒါကညင်းလို့မရပဲနဲ့သူတို့အားလုံးရဲ့ဥတီယာအလဲဘိုးကြတဲ့သူကြီးတစ်ယောက်ဖြစ်တယ်လို့လည်းဆိုကြပါတယ်။ဒါအပြင်ကိုဒီမိသားစုထဲမှာရှိနေတဲ့လူတွေချစ်ချစ်ခင်ခင်ဖြစ်နေရတဲ့အကြောင်းရင်းကိုသူ့ရဲ့အမျိုးသမီးတူကပြောပြခဲ့တာကတော့ဒီမိသားစုထဲမှာဆိုရင်တယောက်နဲ့တယောက်နဲ့ချစ်ခင်ကြပြီးတော့လေးစားမှုကအဓိကကြတယ်လို့ဆိုပါတယ်။ဒီမျိုးဆက်မှာမွေးလာတဲ့တားယောက်ျားလေးတွေအတွက်အထူးခြားချက်တစ်ခုကတော့ဒီမျိုးဆက်ရဲ့တားယောက်ျားလေးတွေဟာဆိုရင်နောက်ပိုင်းအိမ်အောင်ပြုတဲ့အချိန်မှာမိမတွေအများကြီးကိုသူတို့ကြိုက်သလောက်ဆက်လက်ပြီးတော့ယူခွင့်ရှိတယ်လို့ထူးထူးဆန်းဆန်းပြောခဲ့ပါသေးတယ်။အိမ်အောင်ဦးစီးဖြစ်သူဒီလူကြီးရဲ့အဆိုအရကတော့ဒီလိုလူတွေအများကြီးကိုစောက်ရှောက်ခွင့်ရတာကသူ့ကိုဖျားပေးတဲ့ဆုလန်လို့သူကခံယူကြောင်းဝမ်မန်တသာနဲ့ပြောပြခဲ့ပါသေးတယ်။ဒုတိယမြောက်မိသားစုကတော့ Russell Family ဖြစ်ပါတယ်။စပိန်ရှေကြီးကိုမျောစင်ပေါ်ကနေပစ်ချပေးပြီးတော့မင်းသားလေးကိုလာခဲ့ခိုင်းတဲ့ Rapunzel လိုမျိုးအမျိုးသမီးတွေကပြင်ပလောကမှာတကယ်ပဲရှိပါတယ်။ဘာကြောင့်တလို့ပြောရလဲဆိုတော့သူမနဲ့သူ့ရဲ့သမီးလေးတွေအကုန်လုံးဟာမိသားစုတစုလုံးကသပင်းအရှိကြီးတွေအသက်ကြီးတဲ့အထိထားကြမှာမို့လို့ပဲဖြစ်ပါတယ်။တမိသားစုလုံးရဲ့သပင်းလေးကိုပေါင်းလိုက်မယ်ဆိုရင်သပင်းအရှိပေါင်းက6မီတာခန့်အောင်ရှည်လျားပြီးတော့အမေဖြစ်သူရဲ့သပင်းကိုကပဲ58လက်မခန့်အရှိရှိပါတယ်။ဒီသပင်းအရှိရာဆိုရင်တာမန်အမျိုးသမီးတွေရှိတဲ့အရှိထက်ကိုနှစ်စားခန့်ပိုပြီးရှည်တဲ့အရွယ်စားပါ။သူမရဲ့နာမည်က Terrylin ဖြစ်ပြီးတော့သူမတို့မိသားစုဟာဒလိုသပင်းအရှိကြီးတွေကိုထားဖို့အတွက်အလွန်ကိုနှစ်သက်ကြပြီးသူမပါမကသူမရဲ့သမီးလေးတွေကအစသပင်းလေးတန်ကြပြီးတော့ဆယ်နှစ်အရွယ်တည်းကသပင်းမညက်တော့ဘဲနဲ့ရှည်အောင်တစ်သက်လုံးထားခဲ့ကြတာလို့ဆိုပါတယ်ဒီလိုမျိုးထားခဲ့တာကအရန်ကောင်းတဲ့ပုံစံမတူတဲ့ပုံစံဖြစ်ပေမဲ့တော့သူတို့မှာအခက်အခဲတစ်ခုရှိပြီးအဲ့ဒီအခက်အခဲကတော့ခေါင်းလျှော်တဲ့အချိန်မှဖြစ်တယ်လို့ Terrylin ကဖော်ပြခဲ့မှုပါတယ်သူတို့တွေခေါင်းလျှော်တဲ့အချိန်မှာတာမန်လူတွေလိုရိုးရိုးလျှော်လို့မရဘဲနဲ့ရေချိုးစလုံးထဲမှာဝင်ပြီးတော့သူတို့ရဲ့ဇပင်းအရှိကြီးတွေကိုတည်တည်ချာချာလျှော်ဖို့ရတယ်လို့သူမကအင်တာဗျူးမှာပြောပြခဲ့ပါသေးတယ်တက်ပို့ပြီးတော့ခက်ခဲတာကတော့သူတို့ဇပင်းတွေကိုရေဆိုးသွားတဲ့အချိန်မှာဝိတ်ကအရန်လေးလွန်လို့လူကမတ်တက်တောင်ကောင်းကောင်းရပ်ဖို့အတွက်ခက်ခဲတယ်လို့ဆိုကြပါတယ်ဒါကတော်တော်ကြီးကိုမှကတိကသက်နိုင်တဲ့အခြေအနေတစ်ခုပါ
Darylin ye atat 17 ni ayue shi bi phit de tami ji ya so yin tabin a she ga 36 lam ma jaw shi bi lo tuma ye 9 ni ayue shi de tami le ya so yin no 36 lam ma thi she de tabin go pain sain tha ba de di that bo bi thu ja da ga raw tuma ro mi da su de su lo khong shor de a kha ma hair conditioner bu to wat law goun ne lo so ye ba de da ha tor tor ji go raw zei ma tat da de a ni tha ba တတိယမြောက်မိသားစုကတော့ The Diverse Family လို့ခေါ်ပါတယ်။တဘာဝမကြဘူးဆိုတဲ့အဓိပ္ပာယ်ကိုပြပါဆိုရင်ဒီမိသားစုကိုပြရမလို့ပါပဲ။ဒီမိသားစုရဲ့ခေါင်းဆောင်ဖြစ်တဲ့ John Deep ဆိုတဲ့အဖိုးကြီးကသူ့ရဲ့သမီးအသက်တစ်နှစ်အရွယ်မှာတည်းကသူ့ရဲ့မိသားစုကိုစွန့်ခွာသွားခဲ့တာပါ။အဲဒီနောက်အနှစ် 30 ကျားတဲ့အချိန်ကြာတော့မှသာသူတို့မိသားစုကပြန်လဲဆုံတွေ့ခဲ့ရပြီးတော့အဲဒီအချိန်မှာပဲဒီထူးဆန်းပြီးတော့ရုံတိုင်းပြမရှိတဲ့ဖြစ်ရပ်ကစတင်ခဲ့တာဖြစ်ပါတယ်။ ဒီလိုပြန်တွေ့ကြတာကတမယိုးကြတွေ့ဆုံမှုမဟုတ်ဘဲနဲ့အနှစ်30ကြာပြီးတဲ့နောက်မှာသူမဟာငယ်ငယ်တည်းကကွဲကွာသွားတဲ့သူမရဲ့အဖေနဲ့ပြန်ပြီးတော့တွေ့ခဲ့ကြတဲ့နောက်မှာတော့သူမဟာအိမ်အောင်ကြပြီးတော့အိမ်အောင်ကွဲထားတဲ့အမျိုးသမီးတယောက်ဖြစ်ပါတယ်။ဒါအပြင်ပထမအိမ်အောင်နဲ့ရခဲ့တဲ့ကလေးနှစ်ယောက်ရှိတဲ့အပြင်သူ့အဖေနဲ့ပြန်တွေ့ပြီးနောက်ပိုင်းမှာသူ့ရဲ့ဖခင်
ဆုံး ခွာ သွား ပြီး တော့ အိမ်အောင် ပြတ် သွား ပြီး တဲ့ နောက် မှာ ဒီလို မျိုး စတင် တွေ့ ကြုံ လာ တဲ့ သူ့ ရဲ့ အဖေ နဲ့ ချွတ်ချွန်း ဝင် မိ ခဲ့ ပြီး တော့ သားသမီး လေး 2 ယောက် လဲ ထပ်မံ ပြီး တော့ မွေး ဖွား ခဲ့ ပါတယ် ဒါပေမဲ့ လဲ သူတို့ ရဲ့ မိသားစု ဟာ 2009 ခုနှစ် မှာ ပဲ ကွာရှင်း ခဲ့ ကြ ပြီး တော့ အဲ့လို ကွာရှင်း ခဲ့ ရ တာ က လဲ ပတ်ဝန်းကျင် ရဲ့ ဖီ အား တွေ ကြောင့် ပါ တယ် လို့ ဆို ခဲ့ ပါတယ် အဲ့ဒီ နောက် မှာ တော့ သူတို့ မိသားစု ဟာ တာမန် ဖေ နဲ့ သမီး လို မျိုး ပဲ ပြန် ပြီး တော့ ပုံမှန် မိသားစု ပုံစံ နဲ့ ပြန် နေထိုင် သွား ကြ တယ် လို့ ဆို ခဲ့ ပါတယ် ဒီလိုမျိုး ဖြစ်ပျက် က တော့ ဖြစ်တောင် ဖြစ် ခဲ့ သွေးနှီးချင်း လက် ထပ် တဲ့ အခြေအနေ တွေ မှာ မမှု အဖွဲ့ စီ က လက် မခံ နိုင် တော့ တဲ့ အခါ မှာ မိသားစု တွေ ရဲ့ ဘဝ ကို ခက် ခဲ စေ တယ် လို့ ဒီလူကြီး က ဆို ခဲ့ ပါတယ် ဒီမိသားစု အကြောင်း ကို နားထောင် ပြီး တော့ ထူးဆန်း လိုက် တာ လို့ မထင် ပါနဲ့ နော် ဒီအခု ဗီဒီယို က ဒီလိုမျိုး ထူးထူးဆန်းဆန်း မိသားစု ရဲ့ အကြောင်း တွေ ကို တင်ဆက် ပေး နေ တယ် ဆိုတာ ကို တော့ မမေ့စေ ချင် ပါဘူး နောက် မိသားစု ကို စာ သွား လိုက် ရ အောင် အခု ပြော ပြ ပေး မယ် မိသားစု က တော့ Seymour Family လို့ ခေါ် ပါတယ် ဒီ Stephanie Seymour ဆိုတဲ့ အမျိုးသမီးက model တယောက် ဖြစ်ပြီးတော့ သူ့ရဲ့ သားကိုတော့ brand လို့ ခေါ်ပါတယ် တနေ့မှာတော့ paparazzi တယောက်က သူတို့ သားမီးရဲ့ ကမ်းခြေမှာ နန်းရှုပ်နေတဲ့ ပုံစံကို ရိုက်ကူးမိခဲ့ပြီးတော့ လူအများက သူတို့ သားမီးရဲ့ နေထိုင်ပုံကို စတင်ပြီးတော့ မေးခွန်း ထုတ်ခဲ့ကြပါတယ် လူအများစုကတော့ မိဘနဲ့ သားသမီးက ရင်းနှီးတယ် ဆိုပေမဲ့ အခု အတိုင်းအတာ ပုံစံအရ ရင်းနှီးတယ် ဆိုတာက ဘလို့မှ ကြည်လို့ မကောင်း သလို ပုံမှန် မဟုတ် ဘူး လို့ လည်း ထင်မြင် ကြကြောင်းကို သုံးသပ်ကြပြီးတော့ လူမှုကွန်ရက်တွေ ပေါ်မှာတော့ ရင်းထံ ဝေဖန် ခံနေရ ပါတယ် အခု ပြော ပြမှာ ကတော့ နောက်ဆုံး နဲ့ အထူးဆန်းဆုံး ဖြစ်တဲ့ The Banga Family အကြောင်း ပဲ ဖြစ် ပါတယ် ဘို့ နှစ်ခု လို့ ထင် ပေမဲ့ အထဲမှာ ရှိ သမ्या ဦးကလီစာ တွေက တစ်ခု တည်း ကို မျှ သုံး နေ ရ တဲ့ အမေရိကန် နိုင်ငံ က ပထမ အဆုံး တွေ့ ရှိ ခဲ့ တဲ့ ယဉ်ကျေး ဆက် အမွှာ ဖြစ် တဲ့ ဒီ မိသားစု ရဲ့ အထူးဆန်း တဲ့ အကြောင်း အရာ ကို အခု ပြော ပြ ပေး ပါမယ် တကယ်တော့ ဒီ ညီ ကို 2 ယောက် က 1829 ခု နှစ် မှာ အမေရိကန် ကို ပြောင်း လာ တာ ဖြစ် ပြီးတော့ သူတို့ ရဲ့ မွေး ရဲ့ မြေရင်း က တော့ ထိုင်း နိုင်ငံ မှာ မွေး ဖွား ခဲ့ ကြ တာ ဖြစ် ပါတယ် American ကို ဆက်ရောက်တဲ့ အချိန် မှာ တော့ သူတို့ ညီကို နှစ်ဦး ဟာ စက္က ထဲမှာ လူထူး လူဆန်း တွေ ကို ပြ တဲ့ ပြပွဲ တွေ မှာ လူတွေ တိ များ လာ ပြီး တော့ ထူးဆန်း လို့ လာကြည့် ကြ တာ ထက် ထူးဆန်း ပြီး တော့ ကြည့် ရ တာ တနာ ဖို့ ကောင်း တဲ့ အမြင် နဲ့ စုငွေ တွေ အများ ကြီး ပေး လို့ လဲ သူတို့ ညီကို နှစ် ယောက် က တော်တော် ကြီး အဆင် ပြေ ခဲ့ ကြ ပါတယ် တကယ် လဲ သူတို့ ညီကို နှစ် ယောက် ဘဝ က တနာ စရာ ကောင်း ပြီး တော့ စက္က ရဲ့ ခေါင်း ဆောင် ဖြစ် သူ ဟာ သူတို့ ညီကို နှစ် ယောက် ကို လူ လို့ မ သတ် မှတ် ပဲ နဲ့ တရိစံ တယောက် လို့ သာ သဘော ထား ပြီး တော့ နှိပ်စက် ခဲ့ ပူ ပါတယ် ဒီလိုနဲ့ 1839 ခုနှစ် အရောက် မှာ တော့ သူတို့ ညီကို နှစ်ဦး ဟာ ငွေကြေး အတော် အတန် စုမိ လာ ပြီး တော့ အိမ်အောင် ပြု လက် ထပ် ခဲ့ ကြ ပြီး တော့ ထူးဆန်း တာ က တော့ သူတို့ ညီကို နှစ် ယောက် က တအိမ် နဲ့ အတူ နေ တာ မဟုတ် ပဲ နဲ့ ခွဲ နေ ကြ တာ ပါ ဒီတော့ လူ ချင်း က ခွဲ မရ တာ မို့ လို့ သူတို့ ရဲ့ အိမ် တွေ ကို တပတ် ကို တအိမ် စီ နှုံး နဲ့ လိုက် ပြီး တော့ နေ ခဲ့ ကြ ပါ တယ် အဲ့ဒီ တော့ သူတို့ ရဲ့ အမျိုး သမီး တွေ နဲ့ ဘယ်လို မျိုး ညာ အိယာ ဝင် ကြ လဲ ဆို တာ က တော့ လူ အများ သိ ကျင် နေ ကြ တဲ့ မေးခွန်း ပဲ ဖြစ် ပါ တယ် တင်တို့ ရော ဘယ်လို ထင် ပါ တယ် လဲ အောက်က comment မှာ ရေး ပေး ခဲ့ လို့ ရ ပါ တယ် အားလုံး ပဲ အဆုံး ထိ ကြည့် ပေး တာ ကျေးဇူး တင် ပါ တယ် ဒီ နေ့ ဖော်ပြ သွား တဲ့ video လေး တွေ ကို ကြိုက် နှစ် သက် တယ် ဆို ရင် တော့ ကျွန်တော် ရဲ့ channel ကို subscribe လေး လုပ် ပေး ခဲ့ ပါ အောင် ဒီလို မျိုး ကဘာ တလွား က ထူး ခြား စမ်း ကြဲ တဲ့ အကြောင်း အရာ တွေ ကို လည်း ကျွတ်တာ channel မှာ ဆက် ပြီး တော့ တင်ဆက် ပေး နေ ဦး မှာ မို့လို့ channel လေး ကို subscribe လုပ် ထား ပေး ဖို့ ထပ် ပြီး တော့ ပြော ခြင်း ပါ တယ် အားလုံး ပဲ နောက် video မှာ ပြန် တွေ့ ကြ ပါမယ်